တရားတောင်းနဲ့ပြုတော်မူပါဗျာဘဂဝါဇိနဝါဂိတပါတယတာရဝန္ဒီယဣမလောကမုပါကာတိတဏ္ဍောတိတိတုမုတ်တ္တယဝါဂိတသဂယပြပမာသူနာမချူမြမလို့ရအောင်သုဒ္ဓမြစကားတရားဖြစ်စီခွဲဝေချင်းစာဝါစာစိန်နေရကုန်တော်ရှိတော်မူသောစိနာအလာဝကပကပြမနာလာဂီရိစာတိမြစွာပွေတကားလို့နိုင်အမြဲသာအနိုင်ယူအောင်တော်မူညို့ဖူးတို့ဖြင့်ကံမြူပေတဲ့အိုးကြည်စုတော်ရင်ရှင်တော်မြတ်ဖရာဘဂဝါရှုညောလို့မဆုံးတကိုယ်တော်လုံးချက်တည်းလက္ခဏာတော်တွင်မုန်းချဲသည့်ပေါ်ကျွေးထူထားရှင်တော်မြတ်ဖရာသည်ဝါဂီတဝါဂီတောစကားဝကြအကွက်လာအောင်မဟာညောကြာစကားနိုင်နေပြိုင်မဲ့ကင်းတော်မူသည်ဖြစ်၍တာရဝန္ဒီယချိုးအေးစိမ့်ဤအစီရှုံဆိုအကာကိုဖေဒိဗေတရာနာသဖြင့်တဘာဝတိအနှစ်သာရရှိဝေထသောပါတာယမယောလုံးမတင်လုံးအစုံနှစ်ဖက်လုံးစေရဝချုံငယ်အတိညာပိဟောဖို့မြင့်မြတ်သောတရားတော်စကားတော်တို့ဖြင့်ဤမန်လောကမြမာနဲ့လူကဘာသူကဘာသာအောင်တန်းစားမခြင်းရရှိသည်မြသည်သည်ဤတတလောကကြီးကိုဥပါကာတိ1500ကိလေသာတွေချွေလွဲလျက်ဝတ်ထဲမှာကဲတင်တကယ်မြည်သည့်ပောက်ဖို့ထီရောက်ပါစေမလွတ်တန်းကျူပြူတော်မူနိုင်ငဲ့ baby ဖရာဗန်းနေရှင်လူလောကသဘောကြအောင်ဟောပြတော်နေဆရာတော်ရှင်သူမြတ်ဖရာဘုံရှင်လူလောကသဘောကြအောင်ဟောပြတော်မူစိတ်ကားဤလျက်ကြံစည်လျက်သာကရုဏာရှိထားကျေးဇူးတော်ရှင်ဆရာတော်ရှင်မြတ်ဖရာသည်နောအမကံအရှင်ဖရာမြတ်မောင်လာရောက်နာကြတပီတော်တပီတော်မတို့ဤမုတ်တီယာလောဘဒေါသမောဟကိုခွာအိုနာတိဝေတွင်မလူကင်းမှုရင်အလူငါတန်တမန်မယောလုံးမတင်လုံးအစုံနှစ်ဖက်လုံးစေရဝချုံငယ်အတိညာပိဟောဖို့မြင့်မြတ်သောတရားဒေသနာတော်ကိုနောအမကဝါသနာဘာဂိယမကဘေသာဝီနိယစီသူတွင်ရမြောဖရာတပိတော်တပိတော်မရူအာဒေတိတုကရုဏာရှိသာမြတ်တာအာဖြင့်စကားချူမြမလို့ရအောင်သုဒ္ဓမြစကားတရားဖြစ်စီလစ်ချွေမြဖို့
ho cha ro mu wa jesu ro shin sin ya ro thakin a shin tu myet ji phaya ta